ထိုင်းနိုင်ငံအပါအဝင်ပြည်ပနိုင်ငံများမှာတွားရောက်အလုပ်လုပ်ကင်နေကြတဲ့မြန်မာနိုင်ငံသားများနဲ့ပတ်သက်ပြီးတော့နိုင်ငံကူးလက်မှတ်များပြုလုပ်ရမှာအဆင်ပြေလွယ်ကူစေရန်အတွက်မြန်မာထိုင်းနယ်စပ်ဒေသများဖြစ်တဲ့တရှိလိတ်အပါအဝင်မြောက်ဒီကော့တောင်စတဲ့မြို့သုံးမြို့မှာမြန်မာနိုင်ငံကူးလက်မှတ်ထုတ်ပေးရေးရုံးခွဲများကို2019ခုနှစ်စက်တင်ဘာလ25ရက်နေ့ကတပြိုင်နက်တည်းစတင်ဖွင့်လှစ်လိုက်ပြီးတဲ့နောက်မှာတော့လုပ်ငန်းစတင်ဆောင်ရွက်နေပြီဖြစ်ပါတယ်အဲ့ဒီလိုတပြိုင်နက်တည်းတိုးရှက်ဖွင့်လှစ်လိုက်တဲ့ရုံးခွဲများမှာပြုလုပ်ပေးနေတဲ့နိုင်ငံကူးလက်မှတ်အမျိုးအစားများနဲ့ပတ်သက်ပြီးတော့တရှိလိမျိုးရဲ့မြန်မာနိုင်ငံကူးလက်မှတ်ထုတ်ပေးရေးရုံးခွဲမှာတာဝန်ခံအရာရှိကရှင်းပြပါတယ်ကျွန်တော်တို့အဓိကမိန်ကတော့ကျွန်တော်နှစ်မျိုးလုပ်ပေးမယ်ခင်ဗျအဓိကနောက်တော့မှကျွန်တော်ခွဲသွားတာတွေကျွန်တော်ရှင်းပြပါမယ်ပထမအဓိကတော့ကျွန်တော်တို့ passport for job လို့ခေါ်တဲ့အလုပ်လုပ်ကြိုင်မှုအတွက်ပြည်ပနိုင်ငံမှာအလုပ်လုပ်ကြိုင်မှုအတွက်ထုတ်ပေးတဲ့ passport ဖြစ်ပါတယ်နောက်တစ်ခုကတော့ passport for visit လို့ခေါ်ပါတယ်အလဲအပတ်ပဲရပြန်သွားလို့ရှိရအဲ့ passport ကတော့ तू ကကျွန်တော်တို့ visa တိုက်ကိုကျွန်တော်တို့6ခုထပ်ခွဲသွားတာဖြစ်ပါတယ်အဲ့ပါဆိုလို့ရှိရင် visit ဆိုတာအလဲအပတ်ထဲပါမှာထပ်ခွဲသွားမှာဆိုလို့ရှိရင် student visa ပါမယ်ခင်ဗျာ student တပတ်တိုင်းကမှကျောင်းသွားသင်ကျင်တဲ့လူတွေနောက်ပြီးတော့ကျွန်တော်တို့ religion ဆိုတဲ့ကျွန်တော်ဘာသာရေးကိစ္စသွားမဲ့လူတွေ dependent ဆိုတဲ့မိခိုးအနေနဲ့သွားရောက်မဲ့လူတွေအတွက်ကိုအဆရှိတယ်ပဲပေါ့သွားလို့မဲ့လူတွေအတွက်ကို6မျိုးတသက်ခွဲထားပြပါပေမအနေနဲ့ကတော့အလုံးလုံးမဲ့လူရဲ့အလဲပတ်သွားမဲ့လူရဲ့ဆိုတဲ့ဟာမျိုးနှစ်မျိုးပဲအဓိကရှိပါတယ်ဆက်လက်ပြီးတော့မြန်မာနိုင်ငံကူးလက်မှတ်များပြုလို့ရမှာစုစုပေါင်းကုန်ကြငွေဟာကျပ်2000ခွဲတာကုန်ကြမှာဖြစ်ပြီးတော့လက်မှတ်များထုတ်ပေးမှုတော့ဆယ်ရက်တက်မှတ်ထားတယ်လို့ဆိုပါတယ်။ကုန်ကြစိတ်ကတော့ကျွန်တော်တို့ကဒီကျုံးပါလေအကုန်လုံးကိုမီဒီယာရောတခြားစိတ်ဝင်စားတဲ့လူရောလူလူအားလုံးကိုကျွန်တော်တို့ကထင်စာမြင်စာရှိအောင်ဂျုံကန်ဖွင့်ပြီးတော့ဂျုံချိန်တိုင်းမှာကျွန်တော်တို့စိုက်ဘုတ်တွေဗီနိုင်းစာရင်တဲ့ရေးထားပါတယ်။အားလုံးဆိုလို့ရှိရင်တော့ passport တအုပ်ထွက်လာဖို့အတွက်ဗမာကျပ်ငွေ2000ခွဲကြပါမယ်။အသေးစိတ်သိကြရင်တော့ကျွန်တော်သိသလောက်ပြောလို့ရှိရင်စာအုပ်ဖို့ကျွန်တော်တို့ဒါဗမာသွင်းရမှာပါ1900အဲ့အတွက်အီးမေးလ်ဝင်ဆောင်က1000ဆိုတော့စုပေါင်း2000ပါနောက်တော့စက္ကရိယာပစ္စည်းတွေဓာတ်ပုံရိုက်တာတွေဘာတွေအထွေတွေပေါ့လေသဘောကတော့အဲ့ကောင်က9000စုစုပေါင်းကုန်ကြစရာ2000ဝယ်ရှိပါတယ်ရုံးပါလေတရားဝယ်ကတ်ထားပါတယ်ကျွန်တော်တို့ရှိမှလာလုတဲ့နေရာနေစပြီးတော့ဆယ်ရက်ကြာတဲ့အခါမှာကျွန်တော်ထုတ်ပေးနိုင်အောင်လုပ်ပါမယ်အဲ့ဒီကြာတော့ကျွန်တော်တို့တာဝေယူတယ်ဆိုတာမှန်မှန်ကန်ဖြစ်သဖို့ရှိတယ်မရမှုမရှိဘူးဘာညာဆိုကျွန်တော်တို့ထုတ်ပေးမယ်ကျွန်တော်တို့ချိန်တဲ့ရက်ကိုအမှန်တန်ရဖို့ချိန်စီပါတယ်ဒါပေမဲ့တခါတလေကျွန်တော်တို့က transport ဖြစ်တဲ့လေယာဉ် cancel ဖြစ်တာတို့ဘာလို့ညာမျိုးဆိုတော့တရက်တရက်ကသူလေယာဉ် cancel ဖြစ်တဲ့ရက်တော့တရက်နောက်ကျတရက်ကျောက်ဖြစ်သွားနိုင်တယ်ဆယ်ရက်မှရအောင်တော့ကျွန်တော်တို့ကလုတ်ပေးဖို့တာဝန်ထားပါဟိုပါပေါ့ကျွန်တော်တို့စလစ်မှာပါတခါလေရေးပေးလိုက်ပါပါဘယ်နေ့ဘယ်နေ့မှာလာထုတ်နိုင်ပါတယ်ဆိုတာကျွန်တော်တို့အတိအကျရေးပေးပါမယ်မြန်မာနိုင်ငံကူးလက်မှတ်များပြုလုပ်တဲ့အခါမှာမိမိတို့ပြုလုပ်လို့တဲ့အကြောင်းအရာပေါ်မူတည်ပြီးတော့လိုအပ်တဲ့စာရွက်စာတမ်းတွေပါရှိဖို့လိုတယ်လို့လည်းဖြစ်စွပြောဆိုပါတယ်။ Passport for job ဆိုလို့ရှိရင်သက်ဆိုင်ရာသူတို့လုပ်နေတဲ့တရားဝင်အခွန်ဆိုင်ုံထားတဲ့ကုမ္ပဏီဆက်ယုံအလုပ်ယုံတရားနေပြီးတော့သူတို့လုပ်သားဖြစ်ကြောင်းအဲ့မှာတရားဝင်လုပ်နေကြောင်းထောက်ခံချက်လက်တာဟန်းနဲ့ကောပေါ့ဗျာ။အဲ့ဒါပါရပါမယ်။နောက်တော့ကျွန်တော်တို့မြန်မာနိုင်ငံလုတ်သမားညွန်ကြမှုဦးသီးဌာနရဲ့ညွန့်တဲ့ရုံကလေပါကပ်ပါပါပဲအဲ့ဒါကျွန်တော်ပြောနေတာအလုတ်သမားကိတ်လုတ်လို့ရတဲ့ passport ကိုပြောနေတာ PG ကိုပြောတာပါအဲ့ဒါရတယ်ဆိုရင်ကျွန်တော်တို့ကပထမအဆုံးပြောရရင်တော့ဗျာအရင်ဆုံးစတာမှာတော့လဘကပေါ့နိုင်ငံသားပြုမှုအရင်ကျွန်တော်တို့စီစစ်ပါပါနိုင်ငံသားပြုမှုရမှကျွန်တော်တို့ကဆက်ပြီးတော့ passport ကိစ္စကိုစဉ်းစားလို့ရမယ်မြန်မာနိုင်ငံကူးလက်မှတ်ဖြစ်တဲ့အတွက်မြန်မာနိုင်ငံသားဖြစ်မှကျွန်တော်တို့ကလုတ်လို့ရပါမယ်အသေးစိတ် process တရားကျွန်တော်ရေးလဲရေးထားပါတယ်အကြမ်းပြင်းမဲ့ကျွန်တော်ပြောပြမယ်ဆိုလို့ရှိရင်တော့နိုင်ငံသားဖြစ်နိုင်ငံသားဖြစ်သွားပြီ तू ကဘာလျှောက်လို့ကျင်တာလဲတပတ်နိုင်ငံမှာအလုပ်လုပ်ဖို့အတွက်လျှောက်ကျင်တာဆိုလို့ရှိရင်အလုပ်လုပ်လို့ရတဲ့ passport ကိုလျှောက်ရမှာဖြစ်ပါတယ်အလဲပတ်သွားမယ်စေးသွားခုမယ်အဲ့ဒါအလဲဟိုဘာပေါ်ကျွန်တော်တို့မိခိုးနေတဲ့သွားမယ်ပညာသွားသင်မယ်ဆိုလို့ရှိရင်လည်းသူ့ရဲ့သက်ဆိုင်ရာစာရွက်စာတွေပါရမှာပဲဥပမာဆိုလို့ရှိရင်ကျမရေးကိစ္စဆိုကျမရေးစေးထောက်ခါသာပါပဲကျောင်းဆိုလို့ရှိရင်လည်းကျောင်းရဲ့ထောက်ခါသာတွေမိခိုးဆိုလို့ရှိရင်လည်းဟိုကခေါ်မဲ့ခေါ်စာတွေ
အဲ့ဒီဒုအချက်တရားတော့ကျွန်တော်တို့ကဒီပြီးတော့အသေးစိတ်လာမေးတာနဲ့ကိုကျွန်တော်တို့ကဝန်ထမ်းနေရာဒီမှာရှင်းပြပေးဖို့ရှိပါတယ်အခုတရှိလိမ့်မှာဖွင့်လိုက်တဲ့မြန်မာနိုင်ငံကူးလက်မှတ်ထုတ်ပေးရုံခွဲမှာရခိုင်ကလိုပြည်နယ်နဲ့တိုင်းအချက်လက်ကန့်တတ်ချက်တွေမရှိတော့ဘဲနဲ့ရန်ကုန်ရုံးကဲ့သို့မြစ်ရီပြည်နယ်နဲ့တိုင်းဒေသတွေကမဆိုဒီရုံးမှာလာရောက်ပြီးတော့ပြုလုပ်နိုင်တယ်
ပြီးတော့ဟုတ်လားအစ်ပုဂ္ဂိုလ်ကြီးတွေကဆွေးနွေးပြီးတော့ညှိနှိုင်းပြီးတော့ကောင်းအောင်လုပ်တဲ့ပုံစံပါပဲကျွန်တော်တို့ပြည်내တိုင်း14ခုမှာပတ်စုထုတ်ပေးတဲ့14ရုံးရှိပါတယ်ခုနောက်ပိုင်းတမတ်တာကတော့သက်ဆိုင်ရာပြည်내တိုင်းရဲ့တော့သူ့ရဲ့ထုတ်ပေးတဲ့မှတ်ပုံတင်တဲ့ပဲရှောက်လို့ပေါ့ဥပမာရှမ်းပြည်내ကမှတ်ပုံတင်ဆိုလို့ရှိရင်ရှမ်းပြည်내ကရုံးပါပဲရှောက်လို့ရမယ် တခြားမန္တလေးမြစ်ကြီးနဲ့မန္တလေးကချင်စကိုင်းမရပါဘူးသူ့ရဲ့တိစပြည်내တိုင်းတစ်ခုပဲရမှာဖြစ်ပါတယ်အဲကျွန်တော်တို့ရုံးတင်တဲ့ပြောရမယ်ဆိုလို့ရှိရင်ကျွန်တော်ဒီစဖွင့်တဲ့ရုံးကတော့ပြည်내တိုင်းအားလုံးမြို့နယ်ကျော်တိုင်းကျော်အကုန်လုံးတတ်မှတ်ထားတဲ့မှတ်ပုံတင်သကောင်စင်းပါတယ်ဆိုရင်ပြည်내တိုင်းကိုထက်ပြီးတော့ပြောစရာမလိုတော့ပါဘူးအဲ့ဟာအတွက်ကတော့ကျွန်တော်တို့ကရန်ကုန်ရုံးလ
ဒီတော့တခါတည်းကတော့ကျွန်တော်ပြောလိုက်တော့တော့ဆိုကိစ္စလေးတွေရှိတဲ့နေရာနောက်ကြတယ်ဟိုကန်ဆယ်ဖြစ်ရင်တော့အဲ့လိုမျိုးလေးတွေတော့ရှိပေါ်ပဲရှိတယ်ကျန်တာကျွန်တော်တို့ချိန်တဲ့အတိုင်းပေးဖို့ကများပါတယ်နိုင်ငံကူးလက်မှတ်ပြုလို့ရရန်အတွက်ပွဲစားမလို့ကြောင်းနဲ့နိုင်ငံတော်ကတတ်မှတ်ထားတဲ့ဆာရွက်စာတမ်းအပြည့်စုံပါလာပါကလွယ်ကူစရာဖြစ်ကြောင်းအပြင် နိုင်ငံကူးလက်မှတ်ပြုလို့ရရန်အတွက်မတိနားမလည်သူများကိုလည်းကူညီရှင်းပြပေးတော့မယ်လို့ဖြစ်ဆိုပြောဆိုပါတယ်။ဟောပြည့်စုံစကားကတော့ကျွန်တော်တို့နိုင်ငံတော်အားတည်ပြီးတော့လူကြီးတွေအားလည်းစေနာပါနဲ့เนาะအချင်းချင်းအရရက်ကိုတုံးသက်ပြီးတော့ကောင်းတဲ့ကောင်းအောင်လုပ်ပေးတဲ့သဘောပါပဲ။အဲ့အတွက်ကိုလည်းအားလုံးအားတည်ပြီးတော့နိုင်ငံတော်ကပြတ်ထန်းထားတဲ့ဟုတ်လားနိုင်ငံတော်ကသတ်မှတ်ထားတဲ့စာရွ
နိုင်ငံသားတွေကကိုယ်နိုင်ငံသားတွေသူများနိုင်ငံသွားလုပ်တဲ့အတွက်လည်းကျွန်တော်တို့ကလိုအပ်တဲ့ဘက်ကနေပြီးတော့ကုညီပေးဖို့ကျွန်တော်တက်ဆိုင်ရဝန်ထမ်းတွေကိုလည်းကျွန်တော်ဖာကြားထားပါတယ်မသိတာမေးတော့ပွဲစားမလို့ဟုတ်လားအခက်အခဲရှိပြောဘာဖြစ်လို့လဲဆိုတော့တဖက်နိုင်ငံမှာသွားလုပ်တာဖြစ်ပါတယ်ကျွန်တော်တို့ရဲ့နိုင်ငံသားပဲဖြစ်ပါတယ်လူကြီးတွေကလည်းအဲ့ဒီအတွက်ကိုပဲအဓိကထားပြီး
ီအချိန်နေအကန့်သတ်စနစ်ရှိနေတယ်အဲ့ဒါတွေကိုကျွန်တော်တို့အချိန်ပြီးထုတ်ပေးဖို့ဇယိတ်သက်တာဖို့သူတို့လာရေးသွားရေးပြည်လေသွားအောင်လို့အနည်းသက်ဆုံးကျွန်တော်တို့ဒီတိမ့်ပါနေစားမြို့၃မြို့ဖွင့်ပေးတာဖြစ်ပါတယ်အဲ့ဒီအတွက်ကိုကျွန်တော်တို့ကနိုင်ငံတော်အတိုင်းပြီးတော့အစီအပြောင်းလုပ်ပေးသလိုပဲအဲ့ဒီကလာလို့မဲ့လူတွေကလည်းတော့ဇုံကြည်လာပြီးတော့လုပ်တဲ့လောက်ရမယ်လောက်ရမယ်တို့တော့ပြောတာတော့မဟုတ်ပါတော့ကျွန်တော်တို့ပြောတဲ့သဘောသူတို့ကင်ဆောင်ထားတဲ့ဟာတွေကကျွန်တော်တို့တော့အတိအကျမသိဘူးစာအုပ်အစိုးစာအုပ်တမ်းပန်းမြန်မာနိုင်ငံကိုထုတ်ချင်တယ်ဆိုလို့ရှိရင်အခက်ခဲမရှိအောင်လို့ကျွန်တော်တို့ကိုယ်တိုင်ရှင်းပြပေးမယ်လိုအပ်တဲ့စာရွက်စာတမ်းပုံကြားစရိတ်အားလုံးကိုကျွန်တော်တို့ပွင့်လင်းမြင်သာအောင်လို့လည်းရုံးပါလည်းချိန်ထားပါတယ်လိုအပ်တဲ့အကူအညီအခက်ခဲတွေကိုလည်းအချိန်မေးပြောနိုင်ပါတယ်ကျွန်တော်အောက်ကပြောလို့မရရင်ကျွန်တော်တာဝန်ခံအရာရှိကိုဟုတ်လားတိုက်ရိုက်ဆက်သွယ်ပြီးတော့လည်းပြောလို့ရပါမယ်2019ခုနှစ်စက်တင်ဘာလ25ရက်နေ့ကစတင်ဖွင့်လိုက်တဲ့တရှိလေးမြို့ရဲ့မြန်မာနိုင်ငံကူးလက်မှတ်ထုတ်ပေးရုံခွဲကိုတရှိလေးမြို့ရှမ်းမကွင်းရှိကတိုက်တန်းမှာဖွင့်လှစ်ထားတာဖြစ်ပါတယ်ကျွန်တော်သတင်းတင်ဆက်သူကိုဆောင်ပါ